တွေအားလုံးဒီဘောလုံးကိုင်းမြောက်ဖျားနေကျွန်တော်တို့စာတင်ပြီးတော့ထွက်ခွာလာပါပြီခင်ဗျာတို့များပဲဗျာအရောက်ညာတော့ကြော်မယ်ဗျာကျွန်တော်တောင်ကြီးမြို့ပေါ်ပါတယ်ဟိုပုံးရောင်ရွှေချွေးညောင်းဒီဟဲဟိုးအထိပေါ့နော်ကျွန်တော်ဘယ်မြို့တွေပါသေးလဲတော့မသိဘူးဗျာအဲတောင်ကြီးအနီးနားတဝိုက်ကဘိုက်ကားတွေတော်တော်များများပေါ့ဗျာရောက်နေရတော့ရှိတယ်လို့ခံမှန်းမိပါတယ်ခင်ဗျာတောင်ကြီးကဖေးကကိုအောင်ငယ်သူ့ကိုတတိယအောင်မိတဲ့မတရားပွဲအနေနဲ့ကျွန်တော်တို့ဒီပွဲကိုကျင်းပရချင်းလို့သိရပါတယ်ခင်ဗျာဒီစပိန်စီးတဲ့ဂျာစီတွေကအစားသူတို့တောင်ကြီးကဖေးကပဲစီစဉ်ပေးထားလို့ကျွန်တော်တို့သိရပါတယ်ခင်ဗျာတောင်ကြီးချက်ချောင်းရှိကနေကျွန်တော်မေလန်းနဲ့ဝင်လာပြီးတော့ဒီမြောက်ဖက်အတိုင်းကျွန်တော်မင်းယုံနာအထိကျွန်တော်သွားမယ်ဗျာအာမင်းယုံကနေပြီးတော့မှဆေးမျိုးပါလန်းတိုင်းတောင်ဘက်ကိုကျွန်တော်တို့အဲဆေးတက်ကတူကျောင်းနာအထိကျွန်တော်ပြန်ပြီးတော့မှတောင်ပေါ်တက်မယ်ပေါ့ဗျာအဲ့လိုလမ်းကြောင်းလေးကတော့အဲ့လိုမျိုးပြထားတယ်ခင်ဗျာအာဒီနေ့သသားရဲ့ရုပ်ကြီးပေါ့နော်အဲအမှန်ချောင်းမောလာပါတယ်သသားရဲ့ရုပ်ကြီးကိုနည်းနည်းချုပ်စားပါအောင်နော်အာဒီနေ့လူလူတွေရာပေါင်းနဲ့ချီပြီးတော့စီးပူးတယ်ဆိုတော့ဒါပထမဆုံးအချိန်လို့ပါပဲခင်ဗျာကျွန်တော်စပိန်စီးတဲ့သက်တမ်းတစ်ချောင်းစပိန်ကမားတွေအများကြီးစုစည်းတဲ့ပွဲထဲမှာကျွန်တော်ဒါပထမဆုံးပွဲလို့ပြောလို့ရတယ်ခင်ဗျာမနေ့ကဆိုရင်အခုပဲလားဘုလားလားကျွန်တော်စားလို့လားအားငယ်လို့လားထိုင်ဆောင်နေဆွဲတာမဟုတ်ငါနောက်နေဆွဲဟာအေးရမုံးလေးငါတို့ပြန်ခါနီးဟိုပုံးလားအဖွဲတွေအကုန်လုံးရိုက်မယ်လေမင်းရုပ်မနာပေါ့เนาะကျွန်တော်မင်းရုပ်ကနေပြီးတော့မှအာရှေ့ဘက်ကိုပဲတက်သွားပါမယ်ခင်ဗျဒါကတော့ပြန်ပွဲလို့သဘောမျိုးမဟုတ်ဘဲねကျွန်တော်တို့အပျော်စီးတဲ့ပွဲပေါ့เนาะ
ပြန်ပေါ်တော့မဟုတ်ဗျာကျွန်တော်စပိန်သမားတွေစုစည်းပြီးတော့မှစီးတဲ့ပွဲပါခင်ဗျာမေမွေအာကျွန်တော်ဟိုဘုံသားအဖွဲ့တွေတကယ်တပြားဖြစ်နေရအဲပြီးရင်မှကျွန်တော်ပြန်စုပြီးတော့ဟိုဘုံသမားတွေပြန်ပြီးတော့မတရားဓာတ်ပုံရိုက်ပါဦးမယ်ခင်ဗျာနော်ကျွန်တော်ခြေမျိုးပါလန်းအတိုင်းတက်နေပါပြီဗောနော်ခြေမျိုးပါလန်းနေပြီးတော့ကျွန်တော်မျိုးအော်တက်ကလို့ပဲလမ်းအတိုင်းကိုဥတီသွားမှာပေါ့နော်။ဟာကျွန်တော်ရေကွင်းရွက်ွက်တဲ့ရောက်ရှိနေတာပါ။ရှေ့မျိုးပါလမ်းအတိုင်းပါခင်ဗျာ။အမေမြားပြားတဲ့လူတန်းကြီးပါခင်ဗျာဘိုက်ကာအာအိုစုလိုက်ပြီပေါ့နော်ကျွန်တော်အလယ်နားရောက်နေအောင်နော်ကျွန်တော်နောက်မှလည်းအများကြီးကြံပါသေးရယ်ကျွန်တော်ရှေ့မှာရောတတိတန်းကြီးပေါ့နော်ဟိုဘုံဟိုဘုံကဆန်းဆန်းနေပေါ့နော်ဟာဘယ်သူရောအမင်းတို့မပါသေးဘူးလားမပါသေးဘူးထဲ့မယ်ထဲ့မယ်မပူနဲ့ထဲ့မယ်နော်ကျော်ဟိုဘုံကဘရိုလေးဘရိုလေးဟာမပါသေးလို့တဲ့ကျွန်တော်ထဲ့ခိုင်းနေထဲ့ပြရမလားမပါလို့ဆိုလဲမပါလို့ထဲ့ပေးပါဆိုလို့ထဲ့ပြရအောင်လေဒီပိုင်းတော့ဟိုကိုယ်မရှိတာနဲ့ဟာဘလို့လည်းမတက်ပါဘူးဒီကျွန်တော်ဘာလိုက်ဆေးရုံဘေးရနေပဲကျွန်တော်ရှေ့မြို့ဘလန်းအတိုင်းပဲပေါ့နော်ကျွန်တော်ဆက်လက်ပြီးတော့မှနင်းနေပါတယ်ခင်ဗျာခုလိုလေကောင်းလေးစားတက်တဲ့အချိန်မှာတော့နည်းနည်းလေးမောတာပေါ့နော်အကျော်ပေါ်ရဲ့ထက်မှာဒိုင်နမိုက်ကြီးသုံးလုံးနဲ့ကျွန်တော်ဟိုဘုံသားအဖွဲ့ဒီပါရှာဥက္ကဋ္ဌဟိုချေရဒုဥက္ကဋ္ဌမရကပြောနော်ကျွန်တော်တွန်ပေါ်တက်ရမယ်တော့ကျွန်တော်ကင်မရာကိုဒီတိုင်းချိန်ထားပါမယ်ခင်ဗျာဘာရဘာရနေအောင်ကျွန်တော်အင်တာမြင့်မားတဲ့တောင်ကုန်းကြီးကိုကျွန်တော်ဆက်လက်ပြီးတော့တက်လဲပါအောင်မယ်ခင်ဗျာခုကတော့တက်ကတော့နာမရောက်သေးဘူးပေါ့ခင်ဗျာကျော်ဒီနာတက်ကတော့မရောက်ခင်ခဏတစ်ဖြုတ်နားပြီးတော့ကျော်ပြန်လဲပြီးတော့ထွက်ခွာလာပါဦးခင်ဗျာဟာလာမယ်ကလာပါဟုတ်ပါပါဟေးဟုတ်ပါလေဟုတ်ပါလေကျော် brother ဟောင်းရင်းနဲ့ပြန်တွေ့ပါခင်ဗျာမင်္ဂလာတဲ့အော်ကိုပရိုပါတနာကိုပရိုပါတနာကျွန်တော်ဒီကနေ့စပြီးတော့မှာအဲကျွန်တော်ရှင်မတော်ဖျားပေါ့နော်တောင်ပေါ်လမ်းအတိုင်းကျွန်တော်ဆက်လက်ပြီးတော့တက်မှာပဲခင်ဗျာ
ဒီမှာတော့ကျွန်တော်စပိန်စီးတဲ့လူတန်းရှည်ကြီးကိုဝေးကနေမြင်နိုင်ပါပြီခင်ဗျာ။ကျွန်တော်ကုန်းစားတက်နေပြီပေါ့နော်။ကြံဘွေးမဟုတ်တဲ့အတွဲကျွန်တော်ခြေဆွမ်းတာတဲ့ရည်ရွယ်များတော့ခြေဆွမ်းပြခွင့်ရှိမှာမဟုတ်ဘူးခင်ဗျာ။ကျွန်တော်တို့အားလုံးကျွန်တော်တို့အားလုံးကိုအောင်ငဲကိုတတိတရားမတရားတဲ့အထိမ်းမပွဲအနေနဲ့ကျွန်တော်တို့ဆင်းရဲကြတဲ့ပွဲပဲဖြစ်ပါလေခင်ဗျာကျွန်တော်မနေ့အစောကြီးထွက်ခွာလာပြီးတော့မှကားတွေမချုပ်ခင်ကျွန်တော်တို့တောင်ပေါ်ရောက်ဖို့မနာပါလေခင်ဗျာကားတွေကတော့တပြေးပြေးနဲ့စတင်ပြီးတော့မှများလာပြီပေါ့နော်ကျွန်တော်ဒီကနေ့စပြီးတော့မှတောင်ပေါ်လမ်းအတိုင်းဒေါ်လမ်းလေးအတိုင်းကားမရှိတဲ့နေရာလေးယူပါဗျာအဲ့လမ်းတိုင်းကျွန်တော်တက်သွားပါပြီ။မြာ။ဆက်ပါတော့လေ။ဟဲ့။ခင်ဗျားတို့မျောလင်းသလိုကောင်မလေးတွေကတော့အများကြီးပါအောင်မှမဟုတ်သေးဘူးခင်ဗျာ။ကျော်ဘဲကြီးတွေပဲရှိပါမယ်။ဟောကျွန်တော်တော်ပေါ်သားတွေကိုသွေးတို့စမ်းတဲ့နေရာဆိုလည်းမမပါဘူးခင်ဗျာ။ချရာတော့ချရာမြင်နေရတယ်ကျွန်တော်အချိန်မှာအကိုတရားတော့ကျွန်တော်ရောက်ကတိပါခင်ဗျာဘယ်ရောက်ရလဲဟဲ့ဟောကျွန်တော်တက်တော့တက်တော့အင်မတန်ရင်းနှီးခဲ့တဲ့ချစ်သူလမ်းကြားထဲကိုရောက်ပါပြီခင်ဗျာကျွန်တော်ကိုယ်တိုင်ကားလေးတော့လှုပ်တယ်ကဲနေနေရလေးလားဟာသူဖြည်းဖြည်းပြောကကျွန်တော်တာရင်နီးနေတဲ့ရှစ်သူလမ်းကြားလေးတွေကိုကျွန်တော်ပြီးတော့စတင်ပြီးတော့တက်နေပါပြီခင်ဗျာကာလေးကာလေးဟိုဒီအတက်ကကျွန်တော်တို့အမအသိမဟုတ်ဒီဘောနော်ရှေ့နာအတက်ကတကယ်တကယ်ကဲစားမဲ့အတက်ကြီးဘောနော်哎呀快抓吧哎哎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 ကိုအကြီးဆုံးချိန်ထားလိုက်ပါပြီခင်ဗျာဒီကနေ့ကျနေလို့လားကျွန်တော်ကလေးစီးတဲ့ခါမှာဒီလိုတာကတ်တဲ့နေရာမှာတော့နည်းနည်းလန့်နေခင်ဗျာရုတ်တရက်ဆင်းလို့မရတဲ့အနေထားပါဗျာနည်းလေးခက်ခွက်ခွာလေးနင်းထားမယ်ပေါ့နော်ကြာနော်ဟဲ့ကြာလေးနည်းနည်းလုစ်ဖြစ်နေနော်တက်ပါပဲပြီးပြီနော်တက်ပါပြီးပြီဘာစင်နိုင်ရည်ဟာဒါဘောတိုင်းပြီဝါးဒီတက်ပြီးတော့ဖျားလဲတော့ရောက်ပြီကျွန်တော်တို့တာဂက်လဲရောက်ပြီပေါ့နော်ညိုမာကြီးဝါးတော့တိုင်းဖလက်ပါခင်ဗျာကျွန်တော်
ဒီအတက်ပေးရင်တော့အတက်ကြီးကတော့ကုန်ပြီပေါ့နော်အတက်ကြီးကိုဆက်လက်ပြီးတော့တက်နေတာပေါ့နော်မကန်နဲ့တော့မကန်နဲ့တော့အဲ့ဘယ်အလားဆိုရင်တော့ကျွန်တော်အင်မတန်ကြီးမားတဲ့အတက်နှစ်တက်ကတော့အောင်မင်းစွာကြော်ဖြတ်လိုက်ပါပြီခင်ဗျာဒီတက်လေးက small လေးဖြစ်သွားတာပေါ့နော်အေးအဲ့ဒါတော့မန်တရားကြီးပဲအော်တောင်ပေါ်ရောက်မှာတော့အင်တန်ငယ်ညောင်းတဲ့ animal sound လေးနဲ့အတူကျွန်တော်ဆက်လက်ပြီးတော့တက်နေတာပါခင်ဗျာဟာအဲ့ဒါတော့ငက်ဆိုးအံပါခင်ဗျာကျွန်တော်ဒီရှမတော်တောင်ကုန်းမတက်ခင်လေးကတော့တော်တော်မှတ်တယ်ညာနှကုံးအောက်ကနှကုံးလိုမှာပဲတော်တော်လေးမှတ်တယ်ဒီလိုအတက်ကြီးတဲ့ခါမှာကျတော့စွဖိမနေဘူးပေါ့နော်ကိုအားလေးနည်းနည်းလေးအဆင်ပြေတဲ့အနေထားမှာနင်းဖို့ကျွန်တော်ပြောပြချင်ပါတယ်ခင်ဗျာဟောင်းမှာကြွက်တက်တဲ့လူတွေရောပေါ့နော်တွေ့ရတာပေါ့နော်တောင်ပေါ်သားဆိုပေမဲ့ဒီတောင်အတက်ကတော့မှန်လုံအကြီးပါတယ်ခင်ဗျာဟာကျွန်တော်တောင်ပေါ်ကိုပဲဒါရိုက်ဆက်တက်သွားပါမယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဒါရှင်မိုးတော့ဖျားပါเนาะအဲ့ဖျားတက်တဲ့လမ်းတိုင်းလေးကျွန်တော်တို့တက်နေတာပါတောင်ပေါ်ရောက်ရင်တော့တောင်ကြီးမြို့ရဲ့မနက်ခင်းအလားလေးနဲ့အတူကျွန်တော်တို့စောင့်ကြိုနေပါလေခင်ဗျာကျွန်တော်ပရိသတ်တွေကိုတင်ပြတာလဲတလဲအသက်ချူတာတလဲစီတော့ခွဲလို့ရတာပေါ့ခင်ဗျာအတက်လန်းတော်တော်ကျန်းနေတော့ကျွန်တော်လေးမောတဲ့အတန်ကတော့ကင်မရာထဲမှာတော့ပါပါတယ်ခင်ဗျာအင်မတန်ပန်းတဲ့တောင်ပေါ်လန်းလို့ပြောလို့ရပါတယ်ခင်ဗျာတောင်ကြီးရဲ့နေနာမှာနေတယ်ဆိုပေမဲ့ဒီရှင်မတော်ဖျားနာကိုကျွန်တော်တယောက်တည်းရောကျွန်တော်ရှိသူနဲ့ရောတခါမှမရောက်ဘူးပါဘူးခင်ဗျာဒါအခုပထမဦးဆုံးသွားချင်းဖြစ်ပါတယ်ခင်ဗျာအရင်ကောကျွန်တော်ရိုက်ပြပေးတာကတော့ဆွေပွန်းပွင့်ဖျားခင်ဗျာအခုကျွန်တော်တို့ပွားမဲ့နေရာကတော့ဒီတောင်ကြီးရှေ့ဘက်ကတောင်တန်းကြီးတောင်ဘက်ဆွန်းဆုံးမှာရှိတဲ့ဆွေမိုးတော်ဖျားလို့ခေါ်ပါတယ်ခင်ဗျာဒါတော့မနေ့ကင်း hiking လုပ်တဲ့လူတွေတော်များတွေ့ရပါတယ်ခင်ဗျာ trekking လုပ်တဲ့ဒီကိုများလည်းတွေ့ရပါတယ်ကျွန်တော်မရောက်ဘူးတဲ့နေရာဗျာဓာတ်တော်ကြီးចောင်းဆိုဓာတ်တော်ကျိုးចောင်းနေမှာလေចောင်းရှိသေးရလားနက်ခင်ဗျူးလေးကိုကြည့်လိုက်ပါဦးဗျာတောင်ပေါ်မှာကျွန်တော်စပင်းနေရတာအင်မတန်လန်းဆန်းနေဗျာချုပ်ခင်းလေးကလက်ဆက်တယ်ဗောနော်ဝါအာကျွန်တော်တို့ရဲ့ရွှေမိုးတော်ဘုရားနာကိုရောက်ရှိနေပြီပေါ့နော်ဝင်ဝလေးပါကျွန်တော်တို့စုရကတော့မတွေ့ရသေးပါဘူးခင်ဗျာဆက်လက်ပြီးတော့မှတိုက်လိုက်ပါဦးမယ်ခင်ဗျာ
นี่ก็มีเนี่ยก้าดิก้าดิอ่ะรอเบิ่มมาตะแฟตะแฟสีบ่เนาะอะเต็ดล้าเลยโยอะเต็ดเว้ยเอ๊ะมารอโมอิมไรยาได้คําว่าเนาะเนี่ยตรีท้าแม่อีท้าชื่อบาเรเย็นนี่เลยล้ําบ่มาซิ้งลูกบ่เนาะว้าวยောက်บีบ่เนาะยောက်บีอ่าคือจรเราสุยักก็รอจรเราเมียนด้วยเนี่ยเอาบ่าวพี่ขะเหมียวเว้ยนะจรเราสเปนบ่เนาะทาร์เก็ตเพลสบ่เนาะจรอยู่เลยเนี่ยสุยะเนี่ยเลยบ่ครับเนี่ยมีอะไรมีกวนขึ้นไปเลยครับเออ3บาทแล้วกัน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 เออสวัสดีอโศมมาเว้ยครับเนี่ยอเมซ่าอโศมเนาะဒီมาสุดาได้อ่ะบาเด้ดิโลสแตนเลย์ลงไปท่าเราวะเนาะเนาะๆเราปวยลงขึ้นเนาะมาดิโลนี้อตุอยู่อ่ะวะเนาะสแตนเลย์สแตนเลย์ออนเตอร์ออนเตอร์ขึ้นมาเราเราโหโหไปดิวะเนาะดาไอ้มาเนเน่ฉันท้าเอาแม้และไอ้อั่วเนเน่ฉันท้าเอาแม้พี่ๆเว้ยเนี่ยอภ่อดิยောက်ลาบ่บิตะพี่ๆจนเราสุยะแท้โหตะพี่ๆเนี่ยตะบ้อพ้อเนี่ยဝင်ลาบ่บิครับเนี่ยจนเราไปกาเอาเลยไปมาเอามาดีนะไม่อยากเอาองค์ธาดิมาพี่น้องอ๋อตะปงยัดได้เหลืออะยินอะยินไม่อยากเอาข้าวสิบบาทนะลิงหมอที่ไก่ดีกว่าพี่น้องถ้าเราสู้ยามาเราดีมามันได้คันเบรคฟาสต์เลยบ่เปียเบรคฟาสต์เลยจุยมวยในญาณเลยบ่พี่น้องတော်မော်သားဆိုပေမဲ့ကားတင်တဲ့အဖွဲ့ကိုမဝိုင်းပြီးတော့မတန်းတင်ခံနေရပါဘူး။ဟာကျွန်တော်အောင်မန်းအဖွဲ့ကကျွန်တော်ဘရိုပေါ့နော်။အဲကွန်တီလို့ခေါ်ပါရမ냐။ဒီကဘက်ကကျွန်တော်ရောက်ကတိလောင်းပါခင်ဗျာ။ဟာကျွန်တော်ဒီနေ့ဟော်ပွန်းဘက်တက်လာတဲ့ဘိုက်ကာတွေပါခင်ဗျာ။ဟိုဘုံဘိုင်ကဘိုင်ကအဖွဲပါခင်ဗျာစားတဲ့နေရာမှာတော့ဖိုက်တာပဲဒီတော့ဟိုလားဘူးချူချောက်ကစားစားနေလို့ပဲဟုတ်ကဲ့ဝိုင်းရောရဲ့ပါလေအားလုံး400လောက်ဖြစ်သွားတယ်400ဟော400နော်ကိုရအောင်ကြီးမြန်လို့မထင်ဘူးလေ။ဟောမထင်ဘူး။ဟုတ်တယ်ဟုတ်တယ်။အရန်စီကားတယ်အရန်စီ။အဲကျွန်တော်ပါလို့လေကျွန်တော်ရောက်တော့ဟုတ်တယ်ဟုတ်တယ်။400ဖြစ်သွားတယ်လေခင်ဗျာကျွန်တော်မနေ့ကပြောလိုက်တာ200ကျော်လောက်ခမန်းလိုက်တာအမ်လွဲသွားတာပေါ့နော်။ဒီဘရိုပွဲစစ်စင်နဲ့ဘရိုပြောမှပဲ400လောက်ရှိမှန်းသိသွားတယ်ဗျာ။တော်တော်စီကားတယ်ဗျာ။နော်နော်ဒီလိုပွဲမျိုးများများကျင်းပပေးဖို့ကျွန်တော်ဆုတောင်းပါတယ်။ဟုတ်လား။ကျွန်တော်ဒီနေ့စပိန်သမားအယောက်ပေါင်း400ကျော်တယ်ခင်ဗျာကျွန်တော်တို့စနပြောလိုက်တာစင်းရင်းမားတယ်ခင်ဗျာ200ကျော်လို့ခမန်းထားတာစပိန်တွေလည်းကြည့်လိုက်ပါဦးခင်ဗျာအဲ့ဒါကြီးကိုစပိန်ပွဲလုံးပါ
然后就那比如以前那东坡窑吧，不就那蓝桥比较新的窑，我喏，刘德刚爷爷又把刘半山他罗就那毛一个庙。ดูทางเลยเลยเว้นลุยๆนะจ๊ะเดี๋ยวสักลางๆๆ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 ๆ